အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အနုပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်အိမ်တော်သက်လေးနည်းနဲ့ရှင်းလင်းပြနေလေးကိုမြောက်တဲ့ညစာဆိုင်အေးစစ်စစ်ဖြတ်သန်းခဲ့တဲ့ရွှေထူးနယ်ရှင်မွေရီအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာတီဗီပ
ပါတယ်ဒီနေ့ကတော့တာယာတဲ့အိမ်တော်တစ်ခုကိုအတူတူပုံဖော်ထားကြသလိုလူပညာလို့တွေကိုလည်းစူးစမ်းလောက်ကန်နေတဲ့ဇနီးမောင်နှံပဲဖြစ်ပါတယ်ရွှေထူးနဲ့ရှင်မွန်ရီဟာပြီးခဲ့တဲ့လရီမှာလည်းအကယ်ဒမီထူးချွန်စုကြီးကိုအတိအကျရရှိပန်းဆိုင်ခဲ့ပြီးအောင်မြင်မှုမတိုင်ကိုအတူတူစိုက်ထူးနိုင်ခဲ့ကြတာပေါ့ခင်ဗျာ မနေ့ကဇူလိုင်လ12ရက်နေ့ကတော့ရွှေထူးနယ်ရှင်မွန်ရီတို့ဇနီးမောင်နှံရဲ့မင်္ဂလာသက်တမ်းလေးနှစ်နဲ့ရှိလာပြည့်နေလေးကိုသိရပါဗျာ။ရွှေထူးနယ်ရှင်မွန်ရီတို့ဇနီးမောင်နှံကသူမတို့နှစ်ယောက်ရဲ့အနိပါစီနေလေးကိုဆိုင်ကောင်းကောင်းတစ်ခုမှညစာတူတူဆိုင်အေးစစ်စစ်လေးဖြတ်တန်းခဲ့တာကိုတွေ့ရပါတယ်ခင်ဗျာ။ရွှေထူးနယ်ရှင်မွန်ရီကပြီးခဲ့တဲ့ရပိုင်းကပဲငွေမွန်ရီနဲ့အတူတူဆ